ူမကိုယ်တိုင်လူရှိမထွက်ပဲနေတော့မှရုပ်ရှင်ုံနေပြန်ဖွင့်ကြတဲ့ကဝင်ငွေအကောင်းဆုံးဖြစ်ခဲ့တဲ့တရုတ်ဆောင်အင်ဒရာကျော်စင်ရဲ့ရုပ်ရှင်စကားကြီးဇယ်လီပေါ့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာတရုတ်ဆောင်အင်ဒရာကျော်စင်ကတော့အမိုက်စားတရုတ်ဆောင်ချက်တွေနဲ့ကြားစကောင်းတွေမှလည်းအကောင်းဆုံးတရုတ်ဆောင်နေကြတဲ့ကြောင့်ပရိသတ်တွေချစ်ခင်အားပေးမှုတွေကိုအခိုင်အမာရရှိထားတဲ့သူတွေဖြစ်ပါတယ်အခုတကမှဆိုရင်တော့တရုတ်ဆောင်အင်ဒရာကျော်စင်ရဲ့သူမကိုယ်တိုင်လူရှိမထွက်ပဲနေတော့မှရုပ်ရှင်ုံနေပြန်ဖွင့်ကြတဲ့ကဝင်ငွေအကောင်းဆုံးဖြစ်ခဲ့တဲ့ရုပ်ရှင်စကားကြီးအကြောင်းအခုလိုမျိုးပြောပြထားပါဗျာဒီပီပီလာမင်းသမီးကိုယ်တိုင်လုံးဝလူရှိမထွက်ပဲနေ No Promotion ဖြစ်ခဲ့တာတော့မှရုပ်ရှင်ုံနေပြန်ဖွင့်ကြတဲ့ကအခုချိန်ထိအချို့ဆုံးအချစ်အပြင်းဆုံးအစိတ်ရုပ်ရှင်စကားကဝင်ငွေအကောင်းဆုံးဖြစ်ခဲ့တယ်ဆိုတာကိုဆိုပြီးတော့ရေးသားဖော်ပြထားပါဗျာပရိသတ်ကြီးတို့ပြန်လည်မျှဝေပေးလိုက်ရပါတယ်ဟုတ်ကဲ့ပါအဆုံးနည်းကြည့်ရှုပေးကြရပရိသတ်ကြီးကိုကျေးဇူးအထူးပဲတရှိပါတယ်လူပညာသတင်းလေးတွေကိုပေါ်ပေါ်ပေါ်ပါလေးကြည့်ကြရင်တော့ Sally Pop Channel ကို Subscribe လေးနှိပ်ခဲ့ဖို့မမေ့နဲ့နော်